ခုရောက်နေနေရတော့ G4 ကားဒီလေးလေးဆိုင်နေရာတစ်ဖို့ဝတ်ခုရောက်နေပြီပါတယ်ဆိုတော့အခုနောက်မှာမြင်နေတဲ့ကားနှစ်စီးကလေဒီဆိုင်ကပဲ detailing လုပ်ထားတဲ့ကားနှစ်စီးဖြစ်ပါတယ်ပြီးတော့ဒီဆိုင်မှာတခြားကားလမ်းတွေလည်းရှိပါသေးတယ်ဆိုတော့အကြောင်းကျွန်တော်ဒီနေ့ဒီဆိုင်ရဲ့အခြေအနေဘယ်လိုရှိလဲဆိုတော့ကျွန်တော်ဒီနေ့ရှင်းပြမှာဖြစ်ပါတယ်Ferrari 458 Italia ဖြစ်ပါတယ်။ဆိုဒီကနှစ်နှစ်ကုန်တင်တင်ထားပါတယ်။ဆိုတော့ဒီကကုန်တင်တင်ထားတဲ့ဈေးကဘယ်လောက်လဲဆိုတော့ဒီမှာကြည့်ရတော့9,800ပေါ့နော်။ဆိုတော့ဒီကကုန်တင်ရဲ့ brand က Car Pro ဖြစ်ပါတယ်။သူရဲ့ brand မှာဆိုတော့ thickness ဆိုရှိတယ်။အဲ့မှာ UK 3.0 ပေါ့နော်။ဆိုတော့ဒါက9,800နဲ့ကုန်တင်တင်ထားတဲ့ Car ဖြစ်ပါတယ်။တော့ကုတ်ကင်ကြည့်ရတော့နည်းနည်း easy လေးတော့ဖြစ်တယ်ပေါ့နော်။ဒါမှဒါသူ့ရဲ့တခြားပြတ်သူ thickness ကိုပို့ထူရဲ့ဈေးပို့ကြီးရဲ့ဟာရှိသေးရဲ့ပေါ့နော်အခုရောက်နေတဲ့အခန်းကတော့ကားတုတ်တင်တင်တဲ့အခန်းပဲဖြစ်ပါတယ်ဆိုတော့အခုမြင်နေတဲ့ကားတော့ Mercedes S-Class 350ပေါ့နော်တော့ပြီးတော့ body kit တက်ထားတယ်ဆိုတော့350လို့တော့မတင်အောင်ဆိုတော့ဒီကားကတော့လောကုတ်တင်အလန်းစားကြီးလောက်ထားတယ်ပြီးတော့ window frame နဲ့ကတ်ထားတယ်ပေါ့နော်ဒီကားကုတ်တင်ကိုဘာလောက်ထားလဲဆိုတော့ခုနှစ်နှစ်တန်ကြီးကိုကုတ်တင်လောက်ထားတာပေါ့နော်ဆိုတော့အဲတော့ thickness ကဘယ်လိုပြောလဲဆိုတော့ diamond quartz တဲ့ plus finest reserve ဆိုတော့အကောင်းဆုံးတွေကိုဒီလောက်ထားပါဘောเนาะဒီအဓိကတော့ဈေးပဲဈေးဘယ်လောက်ကျလဲဆိုတော့14သိန်းကျပါတယ်ဆိုတော့ဒီကားရဲ့တုံတင်က14သိန်းတန်ဖြစ်ပါတယ်ပြီးတော့သူကကား size နဲ့ရှင်ရမှာဒီကားကတော့ large ရအောင်ဒါ full size စီတယ်ဆိုတော့ခုရောက်နေနေရတော့ G4 car detailing ဆိုင်ရဲ့ customer waiting area ဖြစ်ပါတယ်ခုနကကျွန်တော်ပြရတဲ့ကားကုတ်တင်လောက်တဲ့နေရာရဲ့အပေါ်ဒက်ကလေးကိုပထမဒက်ကလေးကိုတက်လိုက်တာနဲ့ဒီနေရာရောက်လာမှာဖြစ်ပါတယ်ဆိုတော့ဒီနေရာမှာလောကဒီကိတဲ့မှာကိုယ့်ရဲ့ EV အသွင်းနေရာပဲဖြစ်ဖြစ်ကားရေးဆေးနေရာပဲဖြစ်ဖြစ်ဒါမှမဟုတ် window frame တက်နေရာနည်းနည်းလေးအချိန်တစ်ခုလိုလိုစောင့်ကျင်တာပဲဖြစ်ဖြစ်ပေါ့နော်ဒီမှာလောက luxury sense စောင့်လို့ရပါတယ်ဆိုတော့ကြည့်ရတော့ coffee sign လို့လို့ဘာလို့လဲတော့တူသေးတယ်ပေါ့နော်ဆိုတော့ဒါ border clip တက်လိုက်တာနဲ့ဒီနေရာရောက်လာမှာဖြစ်ပါတယ်အခုဒါတော့ဆိုင်ရဲ့ဝင်ပေါက်ရှေ့တက်တယ်ပဲဖြစ်ပါတယ်ဆိုတော့ဒီတဲ့ရသွားပြီဆိုရင်အခုကတော့ဒီနေ့ပွဲဆို photo booth တော့အဲ့ photo booth နောက်မှာ EV charger level 2ရှိတယ်ဆိုတော့အမှအသွင်းလို့ရတယ်ပြီးတော့ဒီဟာကြီးကဒါပြောရင်တော့ဟိုဘက်ကကားပါကင်အခုဆိုအဲ့ဝဲဝိုင်းကြီးထားရတယ်အဲ့ဒါကအခုကတော့ဧည့်ခံတွေပါနော်အဲ့မှန်တကယ်ကားပါကင်အဲ့တော့မှထပ်သွားလို့ရှိရင်ဟိုဘက်အဲ့မီးလင်းနေတဲ့ခန်းလေးကအဲ့ဒါတော့သူကကားရည်ဆေးတဲ့နေရာဖြစ်ပါတယ်အနောက်ကသူရဲ့ process assessor ပေါ့အဆင့်ဆင့်ပေါ့နော်ဒီကတော့ Range Rover Sport ဖြစ်ပါတယ်ဆိုဒီကကိုကျွန်တော် review လေးလုပ်တာရှိပါတယ်ဆိုတော့ဒီခုဒီကဒီဆိုင်မှာမလုပ်ထားလဲဆိုရင်တော့ PPF ကတ်ထားဖြစ်ပါတယ်ဆိုတော့ဒီ PPF ကသူကဒီမှာဘလောက်တန်ကတ်ထားလဲဆိုတော့သူက radio ကသူက5နှစ်ပြရပါတယ်already 9 နှစ်တော့9နှစ်ဆိုတာများတယ်ပေါ့နော်သူပြော10နှစ်တန်အောင်ရှိသေးတယ်โอเคဆိုတော့ဒီက9နှစ်ကတ်ထားတယ်ဆိုတော့9နှစ်ကဘယ်လောက်ကျလဲဆိုတော့ဒီကားရဲ့ size နဲ့ဆိုရင်သူက52သိန်းကျပါတယ်ဆိုတော့ဒါ52သိန်းနဲ့ PPF ကတ်ထားတဲ့ကားဖြစ်ပါတယ်သူကသူ့ရဲ့ brand လိုက်ပေါ့နော်သူ brand တော့ Cable ဒါပေမဲ့တခြား brand တွေလည်းအစားအသောက်ရှိတယ်ပြီးတော့ဒီကားကတော့သူက size ကိုအကြီးဆုံးလို့သတ်မှတ်လိုက်တာပေါ့နော် size နဲ့လည်းဆိုင်တယ်အဲပြီးတော့နောက်ဒီကားမှာက window frame နဲ့ကတ်ထားတယ်ဆိုတော့အဲ့ဒါ1 square feet ကို2400ဆိုတော့ဒီကားမှာကတ်ထားတဲ့ဟာစုစုပေါင်းပြောမယ်ဆိုရင်12သိန်းတန်လောက်ရှိပါတယ်ဆိုတော့ window frame ကလည်းအခုဒါတော့ကုန်တင်တင်တဲ့အခန်းဖြစ်ပါတယ်ဆိုတော့ window frame နဲ့ PPF ကိုတော့ဟိုဘက်အခန်းမှာလုပ်ပါတယ်ဆိုတော့အခုတော့ဆရာဒီကဖွင့်ပွဲဖြစ်တဲ့အတွက်အမှလုံးဝ buffet တွေ food တွေ drinks တွေကျွေးနေတာပေါ့နော်ကဲအဲ့တော့အခုဒီ G4 car detailing service ရဲ့အဓိက service တွေကတော့ကုန်တင်လုပ်မယ်ပြီး window frame ကတ်မယ် PPF ကတ်မယ်ပြီးတော့ luxury car wash ရှိမယ်ပေါ့နော်အဲ့လေးကိုအဓိက main လုပ်ပါတယ်ဆိုတော့ဒီ sign page link နဲ့ဒီ location link ကိုလည်းဒီ video ရဲ့ description မှာပြပေးရပါမယ်ဆိုတော့လူကြီးမင်းတို့ရဲ့ car အလန်းတွေကိုတော့ PPF အလန်းတွေကုန်တင်အလန်းတွေလုပ်ချင်တယ်ဆိုရင်တော့ဒီ G4 car detailing service ကိုလာရောက်ခဲ့ဖို့ဖိတ်ခေါ်ရပါတယ်